ဒီနေ့အတွက်ကျမယူဆောင်လာတဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့ကားတိုင်းတော်ခြေရင်းမာလို့ကျမခေါင်းစဉ်ပေးထားပါတယ်။အခြေပြုကျမ်းလေးကိုဖတ်ပါမယ်။ရှေယောဟန်ခန်းကြီး3အခန်းငယ်14နဲ့15ဖြစ်ပါတယ်။မောရှေသည်တော၌မွေကိုမြောက်ထားတဲ့ကဲ့သို့လူသားသည်မြောက်ထားခြင်းကိုခံရမည်။အကြောင်းမူကားထိုသားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ထာဝရအသက်ကိုရမည်အကြောင်းသည်။ဖတ်သွားတဲ့နှုတ်ကပတ်တော်အပြင်ရောက်စီတိုင်းကိုဘုရားခင်ကောင်းချီးပေးပါစေ။ကျွန်မတို့ဒီဘက်ခေတ်ကိုရောက်လာတဲ့ခါမှာနော်အရင်တော့ကလည်းမတူတော့ဘူး။လိုချင်တဲ့ဟာတွေအားလုံးတနေရာထဲမှာရှိတာကိုလူတိုင်းကကြိုက်ကြတယ်။ဒါကြောင့်မလို့ကျွန်မတို့တိုင်းပြည်မှာပင်လဲ mall တွေရှိလာတယ်နော်။ shopping center တွေရှိလာတယ်။ကလေးတွေရှိတဲ့လူကလည်းကလေးကစားကွင်းမှာပါပြီးတော့เนาะအစားအသောက်တွေပါရပြီးတော့အာယောက်ျားလေးသုံးဆောင်မိန်းကလေးသုံးဆောင်လူကြီးအတွက်လူငယ်အတွက်အကုန်ရှိတယ်ဆိုရင်တော့မိသားစုလိုက်သွားလို့ရတယ်လူချင်းတာအလုံးတနေရာထဲမှာရှာလို့ရတယ်ဒါမျိုးကိုကျွန်မတို့နှစ်သက်လာကြတယ်ဗောလေဆိုတော့ဝိညာဉ်ရေးရမှာကျွန်မတို့အတွက်လိုအပ်သောเนาะခရိယန်သက်တာမှာအောင်မြင်စွာရှောက်လန်းနိုင်ဖို့ရန်အတွက်လိုအပ်သောအရာအရင်းမြစ်တွေအားလုံးကိုရနိုင်သောနေရာတနေရာရှိတယ်အဲ့ဒါကတော့လဝါကားတိုင်းတော်ခြေရင်းဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်မအခုတလောအဲ့ဒီကားတိုင်းတော်အကြောင်းစဉ်းစားတယ်လဝါကားတိုင်းပေါ်မှာခရစ်တော်ပြုလုပ်ခဲ့သောအမှုရာများကိုပြန်လည်အောင်မေ့သတိရတဲ့အခါမှာဒီနေ့အတွက်ကျွန်မဆုတောင်းတဲ့အရာကတော့တရားဒေသနာတစ်ခုကိုနားထောင်ရုံမို့ပဲနဲ့ကျွန်မရောက်နေသောနေရာကျွန်မခံစားရသောအရာတွေကိုလူတိုင်းခံစားရပါစေလို့ကျွန်မဆုတောင်းတယ်ပြင်ဆင်တယ်ဖျားကျေးဇူးတော်ကြောင့် worship ချိန်မှာပင်လင်နှုတ်ကပတ်တော်ဝင်ငါးစရာမလို့တော့လောက်အောင်ဖျားကပို့ဆောင်တဲ့အတွက်အထူးပဲဖျားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်လို့လဝါကားတယ်ဆိုတာကျွန်တော်တို့အတွက်တော့တချို့လူတွေအတွက်ရိုးနေတဲ့အကြောင်းအရာတစ်ခုဖြစ်ကောင်းဖြစ်မယ်တချို့လူတွေအတွက်သိနားမလဲတော့အကြောင်းအရာလည်းဖြစ်ကောင်းဖြစ်လိမ့်မယ်လဝါကားတိုင်းဒီလူအနေနဲ့ကြည့်ရင်တော့တိတ်ပြီးတော့ပျော်စရာကောင်းသောအရာမဟုတ်ဘူးလှပသောအရာမဟုတ်ဘူးမင်္ဂလာရှိသောအရာမဟုတ်ဘူးသို့တော်လည်းကျွန်တော်ကျွန်မတို့အတွက်တော့အရန်ကိုမင်္ဂလာရှိသောအရာဖြစ်ပါတယ်ယေရှုကတခြားနေရာမှာတည်လို့ရရတာနဲ့ဘာကြောင့်လက်ဝါးကားတိုင်းမှာတည်တယ်လဲနော်စိတ်ဝင်စားစရာကောင်းပါတယ်ယေရှုခရစ်တော်ဘုရားကအပြည့်ရဲ့အခတည်ခြင်းဆိုတာကိုသူကမတွန်းလှန်ပဲနဲ့သူကိုယ်တိုင်ခံယူခဲ့တာဖြစ်တယ်အပြည့်တွေပြေဖို့ရအတွက်ကတည်မှပဲရတာဖြစ်တယ်အသွေးသွန်းမှပဲအပြည့်ကလွတ်တာဖြစ်တယ်နော်ဒါကြောင့်ယေရှုခရစ်တော်ဘုရားကလက်ဝါးကားတိုင်းပေါ်မှာချိတ်ဆွဲခြင်းကိုခံဖို့အသေးသက်ခြင်းကိုခံဖို့ရန်အတွက်အဲ့ဒီလမ်းကိုသူကရွေးချယ်ခဲ့တာဖြစ်တယ်ယေရှုအသေးခံခြင်းအပြင့်သာလေကျွန်မတို့ကလွတ်မြောက်နိုင်တာဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့အပြစ်သားချင်းချင်းကယ်လို့မရဘူး။ကျွန်မကဘလောက်ပဲစေတနာရှိရှိနော်ဆက်ဆံပြီးလေတနာပါတယ်နော်ငါမောင်ငယ်ဆုံးလေးသူ့အတွက်ငါအသေးခံလိုက်ရင်ကောင်းမယ်ထင်တယ်။ तू လွတ်မြောက်သွားရင်နော်ဆိုပြီးတော့ကျွန်မကအာတခါတည်းလဝါကတဲ့ပေါ်မှာသူ့အတွက်ကိုစားအသေးခံလဲကျွန်မကအပြစ်သားဖြစ်သည့်အတွက်သူ့ရဲ့အပြစ်ကလွတ်เสียအကြောင်းမရှိဘူး။ဒါကြောင့်မလို့အပြစ်မရှိသောဘုရားရဲ့သားတော်ယေရှုကကောင်းကင်ဘုံစည်းစိမ်ကိုဆွလွတ်လျက်ဒီလောကကိုကြွလာရတယ်။လက်ဝါးကားတိုင်းပေါ်မှာကျမတို့ရဲ့အပြစ်တွေအလုံးကိုသူကခံယူပြီးတော့အသေးသက်ချင်းကိုခံပြီးမှအသွေးသွန်းတဲ့အတွက်ကျမတို့ကလွတ်မြောက်ရတာဖြစ်တယ်။ဟာလေလုယာ။တခြားနီးလန်းရှိရင်တော့သိကောင်းတာပေါ့။ဒါပေမဲ့ထိုနီးလန်းကလွဲလို့တခြားနီးလန်းမရှိတဲ့အခါမှာယေရှုကသူ့ကိုယ်သူအပြစ်ဖြစ်စေခဲ့တယ်။သူ့ကိုယ်သူအသေးသက်ဖို့ရန်အတွက်လုံးဝနှမျောခြင်းမရှိဘဲနဲ့ကျမတို့အဖို့လို့ငါသူ့ရဲ့အသက်သူ့ရဲ့အသွေးကိုဆွန့်လွတ်ခဲ့တဲ့ယေရှုခရစ်တော်ဘုရားရဲ့အသက်ကိုပေးသောကားတိုင်းဖြစ်တယ်ဟာလေလုယာဟာလေလုယာသူကအပြစ်မရှိဘူးသို့တော်လည်းကျမတို့ရဲ့အပြစ်တွေကိုသူ့အပေါ်မှာတင်လိုက်တဲ့အခါမှာသူခံရတဲ့အရာအလုံးကကျမတို့လွတ်မြောက်ဖို့အတွက်ဖြစ်လာတာဖြစ်တယ်ဒါကကားတိုင်းတော်ရဲ့အနှစ်သာရဖြစ်တယ်လောကမှာတခြားနည်းလမ်းမရှိဘူးတဲ့ခမီးတော်ဘုရားစီကိုရောက်ဖို့ရန်တွေ့ကရစ်တော်ကသာလေတခုတည်းသောလမ်းဖြစ်တယ်။နီလမျိုးစုံနဲ့စူးစမ်းကြရအောင်ဟေးတခုမဟုတ်တခုအစဉ်ပြေမှာပါမဟုတ်ဘဲနဲ့ငရဲကနေလွတ်ပြီးတော့ကောင်းကင်ကိုရောက်ဖို့ကျမတို့ရဲ့ဖန်ဆင်းရှင်ကျမတို့ရဲ့အဖအရင်ဖြစ်တဲ့ခမီးတော်ဘုရားစီကိုပြန်ရောက်နိုင်ဖို့ထာဝရကာလစိုးစံနိုင်ဖို့ရန်အတွက်လွတ်မြောက်ခြင်းလမ်းကတခုတည်းပဲရှိတယ်။အဲ့ဒါကခရစ်တော်ဖြစ်တယ်။ထိုခရစ်တော်ရဲ့အသေးခံခြင်းကိုယုံကြည်လက်ခံလိုက်တဲ့အခါမှာကျွန်တော်ကအပြစ်ရှိတော်လဲလွတ်မြောက်ရတာဖြစ်တယ်ဟာလေလုယာဘုရားရှင်ကအရန်ကောင်းမြတ်တော်ဘုရားဖြစ်တယ်ဒါကလက်ဝါးကားတိုင်းကိုမြင်တိုင်းမှာကျွန်တော်အမြဲတမ်းတတိယရမယ့်ကျေးဇူးတော်ချီးမွမ်းရမယ့်အရာဖြစ်တယ်ထို့အပြင်ကျွန်မစဉ်းစားတဲ့အရာတစ်ခုကဘာလဲဆိုတော့ခရစ်တော်ကဘာကြောင့်များဒီလိုပုံစံနဲ့အသေးခံဖို့ရွေးချယ်ခဲ့ရတာလဲစိတ်ဝင်စားစရာကောင်းတယ်နော်တစ်ချက်တည်းအသေးခံရင်လည်းမရဘူးလားခ
ခရစ်တော်ရဲ့အသေးခံခြင်းကိုအသေးစိတ်ကျွန်တော်တို့လေ့လာတဲ့အခါမှာအင်မတန်မှအံ့ဩစရာကောင်းတယ်လို့အင်မတန်ပြည့်စုံသောအသေးခံခြင်းဖြစ်တယ်။ကောင်းပေါ်မှာစူးရစ်တရဖူကိုဆောင်းတယ်။စူးရစ်တရဖူဆိုတော့အရင်နားထောင်လို့ကောင်းတယ်နော်။တရဖူဆိုတော့လှမလို့လို့ခံစားရတယ်။တကယ်တော့စကလုံးလှအောင်ပြောတာပဲရှိတယ်။တအားကိုနာကျင်တဲ့အစိတ်တောက်ပါတဲ့အင်မတန်ရှည်တဲ့စူးတွေကိုရက်ပြီးတော့အဝိုင်းလေးလုပ်ပြီးတော့ကောင်းပေါ်မှာဆွတ်ချလိုက်တယ်။ဘလောက်နာမလဲနော်။သွေးတွေကကြလာတယ်ဒီဦးကောင်းမှာနင်ရှင်ဘရင်လို့ပြောတယ်ယော့ဒီမှာတရဖူနော်သူစောင်းရတဲ့တရဖူကတော့လှပတဲ့နော်စိတ်နေစီချဲထားတဲ့တရဖူမဟုတ်ဘူးအပြစ်ကိုကိုစားပြုတဲ့စူးပင်နဲ့ရက်ထားသောတရဖူကိုစောင်းခဲ့ရတယ်သူအသေးခံတဲ့နီလန်အသေးခံတဲ့ပုံစံကိုအသေးစိတ်ကျမလေ့လာတဲ့ခါမှာဒီနေရာမှာအဲ့ဒါအသေးစိတ်ပြောဖို့တော့မဟုတ်ပေမဲ့အယံခွန်အားရတယ်ကျမတို့ကိုကယ်တင်ဖို့သူကဟာကွက်တစ်ခုမှမရှိအောင်လှုပ်ဆောင်ခဲ့တော်ဖရားဖြစ်တယ်။သူရဲ့လက်ဘွားတော်မှာတန်ချက်တော်နဲ့ခြေဘွားတော်မှာတန်ချက်တော်နဲ့ဒီတိုင်းပဲရိုက်တာဆိုရင်တော့မှတအားနာနေပြီ။ဒါပေမဲ့လက်ဝါးကားတိုင်းပေါ်မှာတစ်တိုင်းပေါ်မှာခန္ဓာကိုယ်တစ်ခုလုံးရဲ့ weight ကိုအဲ့ဒီတန်ချက်တော်တွေကထိန်းထားရတာဖြစ်တဲ့အခါမှာနည်းနည်းလှုပ်လိုက်တာနဲ့တအားနာမှာပဲနော်။မလှုပ်နဲ့တော့လို့ပြောစရာမလို့သူနည်းနည်းလှုပ်လိုက်တာနဲ့သူ့ရဲ့ weight တစ်ခုလုံးကိုထမ်းထားတဲ့အဲ့ဒီတန်ချက်တော်နေရာကဘလောက်နာကျင်မလဲ။သူရဲ့ခြေထောက်ကိုနည်းနည်းလှုပ်လိုက်တာနဲ့အဲ့ဒီတန်နဲ့ရိုက်ထားတဲ့ခြေထောက်နေရာကဘလောက်နာကျင်မလဲအဲ့ဒါမကဘူးဇတွေးနဲ့ထွေးချင်းခံရတယ်တဲ့ရဲ့ပြုတ်ချင်းကိုခံရတယ်သူ့ကိုမျက်စိမိတ်ထားပြီးတော့သူ့ပါးကိုရိုက်တယ်ဘသူရိုက်လဲပြောနော်အမျိုးမျိုးသောလူတွေရဲ့တဲ့ရဲ့ပြုတ်ချင်းကိုခံခဲ့ရတယ်သူ့ရဲ့လက်ဝါးကားတိုင်းကိုသူ့ကိုယ်တိုင်ထမ်းရတယ်ကြာပြုတ်နဲ့ရိုက်ချင်းကိုခံရတယ်ကျမတို့လေ့လာရတဲ့လောက်ဆိုရင်เนาะจาပြုတ်ဆိုတာကဒီလိုပဲဟိုကျမတို့မြင်နေကြအဲ့လိုမျိုးမဟုတ်ပဲねတရေနဲ့တရေချိုးနဲ့လှုပ်ထားတယ်ထိတ်မှာဒီလိုတချောင်းနဲ့ပဲမဟုတ်ပဲねထိတ်မှာသူကဖွာနေတယ်အဲ့ဒီတချောင်းစီတရေပြားတချောင်းစီတချောင်းစီမှာတန်ကောက်လေးတွေပါတယ်เนาะရိုက်ပြီးတော့ပြန်ဆွဲလိုက်တာねအသားစတွေဟာတစစီတခါတည်းအဲ့ဒီจาပြုတ်နဲ့အတူပါသွားတယ်ဒါကြောင့်ဆာလန်ဆရာကသူ့ရဲ့ကြောပြင်ဟာတဲ့ထုံရက်ထားတော့လဲကဲ့သို့ဖြစ်တယ်လဝကရအကြောင်းကိုကျွန်မတို့စဉ်းစားပြီးတော့နှုတ်ကပတ်တော်မှာပေါ်ပြသလောက်မြင်ရောင်ကြည့်တဲ့အခါမှာယေရှုခရစ်တော်ဘုရားဟာသင်အတွက်အသေးခံယုံမဟုတ်ဘဲနဲ့လှုပ်เสียအမှုအလုံးကိုလှုပ်ဆောင်ခဲ့တော်ဘုရားဖြစ်တယ်။တစ်ခုစီတိုင်းမှာအတိတ်ပဲရှိတယ်။တစ်ခုစီတိုင်းမှာသင်အတွက်လွတ်ခြင်းကောင်းခြင်းမင်္ဂလာရှိပါတယ်။ယေရှုဟာပတ်သက်ခါတိုးတငယ်ဖြစ်တယ်။ယေရှုကိုဖမ်းသောအချိန်ယေရှုကိုခေါ်သွားသောအချိန်ဒီပင်လေသူတို့ယူရတဲ့ထုံးစံအရာပတ်တခါတိုးတငယ်အတွက်ကိုရွေးချယ်သောနေ့ဖြစ်တယ်ယေရှုရဲ့အသေးခံခြင်းတစ်ခုစီတစ်ခုစီတိုင်းကိုကျွန်တော်တို့လေ့လာကြည့်တဲ့အခါမှာလဝါကားတိုင်းပေါ်မှာအဝိချီးစီးနဲ့သူအသေးခံရတယ်အဝိဝိပြီးသိလို့မရဘူးလားအေဒင်ဥယျင်ထဲမှာအာရန်နဲ့ဧဝအဝိအချီးစီရှိလေဖရားရဲ့မျက်နာကိုတောင်မှမဖူးမြော်ရဲတော့တဲ့သူတို့အဆက်ကွဲခဲရတဲ့အရာတွေခရစ်တော်ကဒီနေ့ကျွန်တော်တို့အဆက်ကွဲစရာမလိုတော့အောင်သူကလက်ဝါးကားတဲ့ပုံမှာအဝိချီးစီနဲ့အသေးခံခဲ့တာဖြစ်တယ်။သင်ရဲ့လက်ကလုံပြီးတဲ့အဖြစ်တွေအတွက်သင်ရဲ့ခြေထောက်ကအလိုမရှိတဲ့အရက်ကိုတွားခဲတဲ့ခြေထောက်တွေအတွက်ယေရှုကကိုစားအရာခသိန်းကိုခံခဲ့ပြီ။သူရဲ့နဘေးတော်မှာလှန်တဲ့ထိုးချင်းကိုခံရတယ်ကျမ်းစာတစ်ပုဒ်ကိုကျွန်မကြည့်တဲ့အခါမှာဟေရှာယ53အခန်းငယ်5မှာထိုသူသည်ငါတို့လွန်ကျူးသောအပြစ်များကြောင့်နာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုခံရလေ၏။စကလုံးလေးကတလုံးတည်းပဲ။ဒါပေမဲ့အင်မတန်မှပြင်းထန်သောနှိပ်စက်ခြင်းလူအနေနဲ့ကြည့်တယ်ဆိုရင်ကြည့်ရဲစရာတောင်မရှိတော့အောင်။အယေခွန်တွေကိုဆွဲဆုပ်ခြင်းခံရတယ်။အသားတွေကိုတဆစီချိုးဖက်ခြင်းခံရတယ်။အသွေးမသွန်းတဲ့နေရာတစ်ခုမှမရှိတော့အောင်အသွေးတွေသွန်းခဲ့တယ်။ငါတို့ညင်သက်ချင်းချမ်းသာကိုဖြစ်စေသောဆုံးမချင်းသည်သူ့အပေါ်သို့ရောက်၍သူခံရသောတန်ချက်များအဖြစ်ငါတို့သည်အနာပြောက်လျက်ရှိကြ၏ယေရှုကအသေးခံယုံမဟုတ်ဘဲနဲ့ကျွန်မတို့ရဲ့အပြစ်အတွက်ခံရမဲ့ဖခင်ရဲ့အမျက်တော်ဖခင်ရဲ့ဆုံးမချင်းအားလုံးကို तू ကခံသွားတာဖြစ်တယ်ဟာလေလုယာတခါတက်ပြောချင်းတယ်ယေရှုကသင်အတွက်အသေးခံတယ်အသက်ကိုပေးလိုက်ပြီးတော့သင်ကအသက်ရယုံလောက်အတွက်မဟုတ်သေးဘဲနဲ့ကျမတို့ရဲ့အပြစ်တွေအတွက်ခံရမဲ့ဖခင်ရဲ့ဆုံးမခြင်းဖခင်ရဲ့အမျက်တော်ဖခင်ရဲ့မျက်ွယ်ပြုခြင်းအားလုံးကိုခရစ်တော်ကခံသွားတာဖြစ်တယ်။ဒါကြောင့်ကျမတို့ကအလုံးစုံလွတ်မြောက်တော်သူများဖြစ်တယ်။အလုံးစုံကယ်တင်ခြင်းခံရတော်သူများဖြစ်တယ်။သူခံရသောတန်ချက်တော်အပြင်ကျမတို့ကအနာပြောက်တာဖြစ်တယ်။
ဖခင်ရဲ့ဆုံးမခြင်းအားလုံးနော်ဖခင်ရဲ့မျက်ကွယ်ပြုခြင်းအားလုံးကိုသူ့အပေါ်မှာခံလိုက်တဲ့အခါမှာကျွန်တော်တို့ကငြိမ်သက်ခြင်းချမ်းသာကိုခံစားရတာဖြစ်တယ်။ဒါကြောင့်ခရစ်တော်ရဲ့ကယ်တင်ခြင်းကိုကျွန်တော်တို့လက်ခံတဲ့အခါမှာတပိုင်းတစပဲမလက်ခံဘဲနဲ့အုပ်စုံအလုံးစုံကျွန်တော်တို့လက်ခံဖို့ရအတွက်လိုအပ်ပါတယ်။သင်ငြိမ်သက်ခြင်းရှိဖို့ရအတွက်ဖခင်ရဲ့ဆုံးမခြင်းကိုခရစ်တော်ကခံသွားပြီးပြီ။တင်တိတ်ခါရှိစွာဂုံအသေးရှိစွာအသက်ရှင်နိုင်ဖို့သူဒီလက်ဝါးကားတဲ့ပုံမှာအဆက်တကွဲအကျိုးနဲ့ခံပြီးသွားပြီ။တင်းကိုလူတွေလက်ညှိုးထိုးစရာကဲရဲ့စရာမလိုတော့အောင်သူကကဲရဲ့အချင်းအလုံးစုံကိုခံပြီးသွားပြီ။အပြစ်အတွက်ပဲအသေးခံတာမဟုတ်ပဲနဲ့ဖခင်ရဲ့ဆုံးမခြင်းအားလုံးဖခင်ရဲ့မျက်ကွယ်ပြုခြင်းအားလုံးကိုသူခံလိုက်တဲ့အခါမှာကျမတို့ကဒီနေ့ဖခင်နဲ့ပြန်လဲမိသားရဖွဲ့ရတော်ခွင့်ရှိတာဖြစ်တယ်။ဖခင်ရှေ့သွားတဲ့အခါမှာရှိုးတို့ရှန်တန်ဖြစ်စရာမလိုဘူး၊ကြောက်ရွံ့စရာမလိုဘူး၊အဆက်တကွဲအကျိုးနဲ့ဖြစ်စရာမလိုဘူး၊ခတ်တီတီနဲ့ဝင်လို့ရတာကယေရှုခရစ်တော်ပြပေးဆက်ခဲ့လို့ဖြစ်တယ်။ဟာလေလုယာ။လက်ဝါးကားတဲ့တော်ကတည်းကကျမတို့ယုံကြည်ခြင်းအားလုံးရဲ့အနှစ်သာရဖြစ်ပါတယ်။ယေရှုကအသေးခံယုံပေးဆက်ယုံမှုပဲနဲ့ကျမတို့ဆုံးရှုံးခဲ့သမျှကိုပြန်လဲရယူပေးတော်ဖခင်ဖြစ်တယ်။တကယ်တော့တင်းနဲ့ကျွန်ုပ်ကအဆက်ကွဲရမဲ့သူတွေဖြစ်တယ်။အဝတ်မဝတ်ပဲဒီကိုလာရင်ရှက်စရာတိတ်ကောင်းမှာပဲ။အဲ့ဒီထက်မကအဝတ်ဝတ်တော်လဲရှက်စရာကောင်းတဲ့ကျွန်မတို့ရဲ့အသက်တာ။ခတ်တီတီနဲ့ထိုင်နေတော်လဲအယံကိုယွန်ရှာစရာကောင်းတဲ့ကျွန်မတို့ရဲ့အသက်တာတွေအတွက်။ဖခင်ရဲ့သားတော်ယေရှုကကိုတုံးလုံးနဲ့အခုတပ်ပုံတွေမှာမြင်လို့ကောင်းအောင်ကြည့်လို့ကောင်းအောင်အဝတ်ပိုင်းလေးတစ်ခုပတ်ထားတော်လဲခရစ်တော်သည်သင်အဆက်မကွဲဖို့ရန်လက်ဝါးကားတဲ့ဘုံမှာအဝတ်ချီစီးနဲ့အသေးခံခဲ့တာဖြစ်တယ်။ hallelujah ဒါကြောင့်ကျွန်တော်တို့ကစာတန်ရှိမှမတ်တက်ရက်ပြီးတော့ငါဟာဖြောင့်မတ်တော်သူဖြစ်တယ်ငါဟာစုံလင်တော်သူဖြစ်တယ်လို့ပြောရတာကခရစ်တော်ကြောင့်ဖြစ်တယ်စာရန်ကမင်းဟိုတနေ့ကဒီလိုလုပ်ခဲ့တယ်ဟိုတနေ့ကဒီလိုစကားပြောခဲ့တယ်မင်းကဒီလိုညံ့ဖျင်းတော်သူဖြစ်တယ်လို့ပြောတဲ့ခါတိုင်းမှာမှန်တယ်ငါရဲ့ဖြစ်ချင်းအားလုံးကတော့မှန်တယ်ဒါပေမဲ့ခရစ်တော်ကထိုရာတွေအားလုံးအတွက်တစ်ခုမကြံကျွန်တော်အတွက်ကျမအတွက်အမှုပြီးပြီလို့ကြွေးကြော်လို့ရလောက်တဲ့အထိအဆုံးအလင်ပေးဆက်ခဲ့ပြီးပြီကျမတို့ဆုံးရှုံးခဲ့တဲ့အရာတွေအားလုံးကိုလည်းပြန်လဲသိမ့်ပိုက်ပေးတော်လက်ဝါးကားတိုင်းတော်ဖြစ်တယ်ထိုကားတိုင်းတော်ကိုစဉ်းစားလေလေကျမတို့အတွက်ချုံမြိန်လေလေဖြစ်တယ်ဒီနေ့ခရိယံသက်တာမှာတခါတလေကျွန်တော်တို့အခြားသောအရာများစွာကိုစိတ်ဝင်စားကြတယ်။ကောင်းပါတယ်ဖခင်ကလည်းဖွင့်ပြပါတယ်အသက်တော်ရတယ်။ဒါပေမဲ့ကျွန်တော်တို့အမြဲတမ်းကျွန်တော်တို့ရဲ့အနစ်သာရကျွန်တော်တို့ရဲ့အရင်းမြစ်ကိုအမြဲတမ်းပြန်သွားတတ်ဖို့ရန်အတွက်အရန်ရေးကြည့်ပါတယ်။လက်ဝါးကားတယ်ဆိုတာလူအနေနဲ့ကြည့်ရင်အမင်္ဂလာဖြစ်တယ်။သေချင်းဖြစ်တယ်။စီရင်ချင်းဖြစ်တယ်။ကျင့်ချင်းကိုခံအပ်တော်သူများကသာလင်တဲ့လက်ဝါးကားတယ်မှာချိတ်ဆွဲတာဖြစ်တယ်။အပြစ်ရှိသောသူတွေအပြစ်ရှိတာတောင်မှတာမန်အပြစ်မဟုတ်ဘူးအင်မတန်ဆိုးရွားသောအပြစ်ရှိသောသူတွေသာကားတိုင်းမှာချိတ်ဆွဲခြင်းကိုခံရတာဖြစ်တယ်ကြည့်ရင်အဲ့ဒီကားတိုင်းတော်ကနေကောင်းသောအရာတစ်ခုမှစီးထွက်လာစရာအကြောင်းမရှိဘူးလို့ထင်ရပေမဲ့အဲ့ဒီယွန်ရှာစရာကောင်းတဲ့အမင်္ဂလာဖြစ်တဲ့ကားတိုင်းပေါ်မှာဖခင်ရဲ့သားတော်ယေရှုခရစ်တော်ဖခင်ကချိတ်ဆွဲခြင်းကိုခံရတဲ့ခါမှာတော့ထိုကားတိုင်းဒီကျွန်တော်တို့အတွက်မင်္ဂလာတရားဖြစ်လာတယ်ကျမတို့အတွက်ဝါကြွားရာဖြစ်လာတယ်ကျမတို့အတွက်ကောင်းကြီးခံစားရာနေရာဖြစ်လာတယ်ကျမတို့လွတ်မြောက်သောနေရာဖြစ်လာတယ်ဟာလေလုယာကျမတို့ပြည့်စုံသောနေရာဖြစ်လာတယ်ကျမတို့ဖြောင့်မတ်သောနေရာဖြစ်လာတယ်ယေရှုခရစ်တော်သာလက်ဝါးကားတိုင်းမှာအသေးမခံဘူးဆိုရင်သင်တဲ့ကျွန်ုပ်ကတေချာပေါက်တရားမှာတရားငရဲကိုသွားဖို့ပြက်စီးခြင်းကိုသွားဖို့ရန်အတွက်တေချာတော်သူများဖြစ်တယ်ထိုကားတိုင်းတော်အတွက်အသေးခံတော်မူသောခရစ်တော်အတွက်ဒီနေ့မှာအသက်တပံဖခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းတယ်။တစ်ကောအခန်းကြီး1အခန်းငယ်18မှာအကြောင်းမူကားဆုံးရှုံးခြင်းတို့ရောက်တော်သူတို့၌လက်ဝါးကားတိုင်းတော်တရားသည်မိုက်တော်တရားဖြစ်၏။ကယ်တင်ခြင်းတို့ရောက်တော်ငါတို့၌ထိုတရားသည်ဖခင်သခင်၏တကိုးတော်ဖြစ်၏။ဟာလေလုယာ။လူတချို့အတွက်တော့လက်ဝါးကားတိုင်းကိုကြည့်ရင်မိုက်မဲသောအရာလို့ထင်ရပေမဲ့ယုံကြည်သောကျွန်တော်တို့အတွက်တော့ထိုလက်ဝါးကားတိုင်းတော်ကပဲဖခင်ရဲ့တကိုးတော်ဖြစ်တယ်။ဒါဆိုရင်ဘုရားရဲ့တကိုးတော်လို့ပြောရတဲ့ထိုလက်ဝါးကားတိုင်းကကျွန်တော်ကျမတို့အတွက်ဘာတွေကိုလုပ်ပေးသွားတယ်လဲဆိုတာအနှဲငယ်လေးကျွန်မဒီနေ့မှာခွန်အားယူချင်တာဖြစ်ပါတယ်ခရစ်တော်အသေးခံတဲ့ချိန်မှာတဲ့ဗိမာန်တော်မှာရှိတဲ့ကလကာကနှစ်ချမ်းကွဲသွားတယ်အထက်ဆုံးကနေအောက်ဆုံးကိုကလကာလို့ပြောတဲ့ခါမှာကျွန်မတို့မြင်ဘူးနေကြဒီလိုပိတ်ဆလိုမျိုးလောက်မကဘဲနဲ့နော်အစ်မတန်ထူတဲ့ဗိမာန်တော်မှာရှိတဲ့ဒီကလကာကြီးကအထက်ဆုံးကနေအောက်ဆုံးကိုနှစ်ချမ်းကွဲသွားတယ်အကြောင်းကတော့
အပြစ်တရားအပြင်ဖျားနဲ့ကင်းကွာသွားတဲ့ကျွန်တော်ကျမတို့ဖျားစီကိုတိုးဝင်ခြင်းတိုင်းတိုးဝင်လို့မရတော့တဲ့ဖျားနဲ့ပေါင်းစည်းလို့မရတော့တဲ့ကျွန်တော်ကျမတို့နဲ့ဖျားရဲ့ကြားထဲမှာရှိတဲ့အစည်းအတာကခရစ်တော်အသေးခံခြင်းအပြင်ပွင့်သွားတယ်၊ကွဲသွားပြီဆိုတဲ့အတိတ်ပဲဖြစ်တယ်။ဟာလေလုယာ။ဒါကြောင့်ကျမတို့ကခရစ်တော်ကိုအမိပြုလျက်ဖျားခင်ရဲ့ရှေ့မှာအစည်းအတာမရှိအချိန်တိုင်းမှာဝင်ခွင့်ရတာဖြစ်တယ်။ဖျားကြောင့်တက်ခြင်းမှုပြင်းတယ်နော်တချို့တွေကတကယ်တော့ကိုယ်ကွယ်ခွင့်ရတာချင်းကခွင့်ရတာဖျားစီကိုတွားခွင့်ရတာကယေရှုခရစ်တော်အသေးခံလို့ဖြစ်တယ်။မဟုတ်ဘူးဆိုရင်ကျွန်တော်တို့ကလူငယ်တွေနားလည်အောင်ပြောရမယ်ဆိုရင်လမ်းကြီးလို့တောင်မှမရဘူး။ဖျားကကျွန်တော်တို့ကိုသိစ်ချစ်တော်လဲအပြစ်နဲ့အတူနေလို့မရတဲ့ခါမှာအပြစ်ရှိတော့ကျွန်တော်တို့နဲ့ဖျားနဲ့စီးချသွားတယ်။သို့တော်လဲယေရှုအသေးခံခြင်းအပြင်ကျွန်တော်တို့ကဖျားနဲ့ပြန်လဲပေါင်းစည်းတော်သူများဖြစ်တယ်။ဒီရာကိုကျမတို့တကယ်နားလဲပြီးတော့ဖျားနဲ့တလုံးတဝဖြစ်နေမှသာလေလူလူချင်းဆက်ဆံရေးမှလည်းပြန်လဲတဲမှတ်နိုင်မှာဖြစ်ဖျားနဲ့အစင်မပြေပဲနဲ့လူလူချင်းအစင်ပြေတယ်ဆိုတာမရှိနိုင်ဘူးနော်ဒါကြောင့်ကျမတို့အရင်ဆုံးငါဟာခရစ်တော်ရဲ့အသေးခံခြင်းအားဖြင့်လက်ဝါးကတိုင်းတော်တရားအားဖြင့်ဖျားနဲ့ပြန်လဲမိတ္တာရဖွဲ့ခွင့်ရှိတော်သူဖြစ်တယ်ဆိုတာတစ်ချိန်လုံးကျမတို့နှလုံးသွင်းဖို့ဂျေဇုတော်ချီးမွမ်းဖို့ရန်အတွက်အရန်လိုအပ်ပါတယ်တခါယေရှုခရစ်တော်ဖျားအသေးခံတဲ့ချိန်မှာနော်လက်ဝါးကတိုင်ပေါ်မှာချိတ်ဆွဲခြင်းကိုခံရတဲ့ချိန်မှာဓမြနှစ်ယောက်နဲ့သူကအတူကြတယ်ဖြစ်ချင်တော့သူတို့နှစ်ယောက်ရဲ့အလဲမှာယေရှုကရောက်သွားတယ်ကျွန်မတို့အားလုံးသိတဲ့အတိုင်းပဲတယောက်ကတော့သူ့ကိုစိန်ခေါ်တယ်ကဲရဲ့တယ်နင်ဖျားသားမဟုတ်ဘူးလားကိုကဲတင်လေငါတို့ကလည်းကဲတင်လေဘယ်မှာလဲနင်ဟောခဲ့တဲ့တရားတွေပြဆမ်းပါတကိုးရှိတယ်ဆိုရင်နော်စိန်ခေါ်တယ်ကဲရဲ့တယ်တယောက်ကတော့ကိုတော့ဖျားကျွန်တော်ကိုကဲတင်ပါဘာပြောလဲနိုင်ငံတော်တည်လက်ကြွလာတော့ခါကျွန်ုပ်ကိုအောင်းမေးပါတနည်းအားဖြင့်သူကဒီယေရှုရဲ့ဖြစ်ခြင်းယေရှုရဲ့တက်ဆွမ်းနိုင်ခြင်းကိုယုံကြည်လက်ကိုးစားလာတဲ့ခါမှာဖျားဖြစ်မှန်းသူနားလဲတဲ့ခါမှာတကယ်တော့လုံးဝအမင်္ဂလာတရားနဲ့ပြည့်နေတဲ့အဲ့ဒီကာရာနီကုန်းကအဲ့ဒီလက်ဝါးကားတိုင်းကပဲထိုသူအတွက်ကဲတင်ခြင်းရသောနေရာဖြစ်သွားတယ်ဟာလေလုယာဒီလမှာဖျားပေးတဲ့ခေါင်းစိန်အောက်မှာကျမတို့တွေအားလုံးကလက်ဝါးကားတိုင်းတော်ခြေရင်းမှာမြားစွာသောလူတွေကဲတင်ခြင်းရမယ်လာဖြစ်တယ်လို့ကျမယုံကြည်ပါတယ်ဟာလေလုယာဘလောက်ပဲအပြစ်များသောသူဖြစ်ပါစေဖျားเจ้าမှာလှပတဲ့ပလင်ကနေပြီးတော့ Altar Call ခေါ်ပြီးဆက်ကတာမဟုတ်ပါဘူးဂေါ်လာဂေါ်တာလို့ခေါ်တဲ့ဥကောင်းခွန်အရက်လို့အတိတ်ပဲရှိတဲ့လူသက်ကုန်းပေါ်မှာသူ့အတွက်ကဲတင်ရနေဖြစ်သွားတယ်သူ့အတွက်ငရဲကနေလွတ်မြောက်ပြီးတော့ပါရဒိကောင်းကင်ဘုံကိုရောက်ဖို့ရအကြောင်းဖြစ်လာခဲ့တယ်။ဒီနေ့ယနေ့ပင်ငါနဲ့အတူမင်းကပါရဒိသူ့ဘုံမှာရှိတယ်။တနည်းအားဖြင့်ငရဲကိုသွားစရာမလိုမင်းဘလောက်ပဲဆိုးပါစေလူတွေကလူဆိုးလို့သတ်မှတ်ပြီးတော့ထိုက်တန်နဲ့ထင်လို့လက်ဝါးကားတိုင်းမှာမင်းကိုတတ်ပါစေမင်းဟာငါအားဖြင့်လွတ်မြောက်တော်သူဖြစ်တယ်လို့ခရစ်တော်ကထိုလက်ဝါးကားတိုင်းပေါ်မှာပဲကြွေးကြော်ခဲ့တာဖြစ်တယ်။လူတယောက်ကိုထိုကဲသို့ကြွေးကြော်ခွင့်ရှိတော်သူဟာလူတွေရဲ့အပြစ်တွေလက်ဝါးကားတိုင်းမှာအသေးခံတော့ခရစ်တော်ကသာလင်ပြောခွင့်ရှိတာဖြစ်တယ်။တယောက်ကလာပြီးမင်းအပြစ်သားပဲလွတ်ပါစေရှောက်ပြောလို့မရဘူး။လူဆိုးတိုင်းသိပြည်သိလူဆိုးဥပဒေအရအသက်ခံရမယ့်လူဆိုးနော်လူမိုက်ဖြစ်ပေမဲ့ယနေ့ပင်လွတ်မြောက်ပြီလို့ပြောခွင့်ရှိတော်သူကအဲ့ဒီလူမိုက်တွေအသေးခံတော့ခရစ်တော်ပဲဖြစ်တယ်။ဒါကြောင့်ယနေ့သင်ဟာသိုးသွမ်းတော်သူမိုက်မဲတော်သူလူတကာကနှကောင်းရှုံတော်သူအပြစ်တင်တော်သူတကယ်လဲလောအယကြီးကြီးနော်လူမှုရေးရပဲကြီးကြီးသင်ဟာလုံးဝကိုရှုံချစရာအသက်တာဖြစ်ကောင်းဖြစ်နိုင်မယ်သို့တော်လဲထိုအရာအလုံးအတွက်ပေးဆက်ခဲ့ပြီးတော့ခရစ်တော်ကသင်ကိုလွတ်မြောက်စေပြီးဖြစ်တယ်။ဒါကြောင့်ကျမ်းစာကပြောတယ်သားတော်ကသင်တို့ကိုလွတ်တယ်ဆိုရင်သင်တို့ဒီအေကံအမှန်လွတ်တော်သူများဖြစ်ကြတယ်။ဟာလေလုယာလွတ်ချင်းခွင့်ကဘုသူစီမှာမရှိဘူးခရစ်တော်ထဲမှာပဲရှိတယ်။ဒါကြောင့်ဒီလမှာကျွန်တော်တို့ကဲတင်ခြင်းနဲ့လွတ်ချင်းခွင့်ရတော့လမှာတင့်ကိုဘသူကလွတ်စေနိုင်တာလဲတင့်ကိုဘသူကကဲတင်နိုင်တာလဲလို့ပြောရင်ကားတိုင်းပေါ်မှာတင့်အတွက်အသေးခံတော့ခရစ်တော်ကတင့်ရဲ့လွတ်ချင်းခွင့်ကိုကြော်ညာပြီဆိုရင်တင့်ဟာလွတ်မြောက်တော်သူဖြစ်တယ်ဟာလေလုယာတင့်ဟာကဲတင်ခြင်းရတော်သူဖြစ်တယ်တင့်ကိုဘသူကမှဆွဲချလို့မရတော့ဘူးနော်ယေရှုကပြောပေမဲ့မင်းကတော့တအားဆိုးရတယ်ဆိုတော့ငရဲကိုပဲသွားပါလို့ဘသူမှပြောခွင့်မရှိဘူးခရစ်တော်ကအလုံးစုံအမှုအလုံးကိုပြုပြီးတော့သင်တဲ့ကျွန်ုပ်ကိုကယ်တင်ခဲ့တော်ဖရားဖြစ်တယ်လဝါကားတိုင်းပေါ်မှာသွားတဲ့လမ်းတစ်လျှောက်မှာနော်ခုနကျမတို့ပြောသလိုပဲအမျိုးမျိုးကယ်ရတဲ့လူတွေရှိတယ်ရှုံချတဲ့လူတွေရှိတယ်ဖရားသားဆိုအခုဘလို့ဖြစ်တာလဲနော်အာမျက်နာကိုဇရင်းနဲ့ထွေးပါးနဲ့ပါးတွေကိုရိုက်နော်ဘလောက်ခံရခက်မလဲကျမတို့ဆိုရင်ခံနိုင်မှာမဟုတ်ဘူးနော်
ဒါပေမဲ့ခရစ်တော်ကအရာအလုံးကိုခံသွားတယ်ဆိုတော့လဝါကတိုင်းမှာကြည်ရင်တော့ယေရှုကဘာမှမလုပ်နိုင်တော့သူနော်သူ့ရဲ့လှုပ်ဆောင်မှုသူ့ရဲ့အနေအထားကိုကြည့်မယ်ဆိုရင် तू ဟာရှုံးနေတော့သူ तू ဟာဘာမှတောင်မှပြန်မပြောနိုင်တော့သူကားတိုင်းပေါ်ကနေကိုယ့်ကိုယ်ကိုယ်တော့မကယ်တင်နိုင်တော့သူအရှုံးသမားပဲလို့ပြောเสียအကြောင်းရှိတယ်ဒါပေမဲ့အဲ့ဒီအချိန်မှာထူဆန်းသောအဖြစ်အပျက်တစ်ခုဖြစ်လာတယ်။လူက26 46မှာဖတ်မယ်ဆိုရင်ယေရှုသည်လည်းကြီးသောအတန်နှင့်ကြွေးကြော်တော်မူပြီးလျှင်အိုအဖာအကျွန်ုပ်စိတ်ဝိညာဉ်ကိုကိုရောလက်၌အကျွန်ုပ်အပ်ပါ၏ဟုမိန့်တော်မူလျှင်အသက်ချုပ်တော်မူ၏။ထိုအချင်းရာတို့ကိုတတ်မှုသည်မြင်လျှင်စင်စစ်ဤသူသည်ဖြောင်းမတ်တော်သူမှန်ပေ၏ဟုဆို၍ဘုရားသခင်ကိုချီးမွမ်းလေ၏။စစ်သူရဲ့နော်။လုံးဝကိုဟိုဒီယေရှုပေါ်မှာအောင်းနိုင်တော်သူလို့အဲ့ဒီအခြေအနေမှာပြောမယ်ဆိုပြောလို့ရပေမဲ့ဘာမှပြန်မလုံနိုင်တော့သူတယောက်ကဲ့သို့ကားတိုင်းပေါ်မှာအသေးခံတော့ခရစ်တော်ကိုမြင်တဲ့အခါမှာအံ့ဩစရာသိပ်ကောင်းတယ်လက်ဝါးကားတိုင်းကဖခင်ရဲ့ဘုန်းတော်ကိုထင်ရှားစေတော့ရဖြစ်သွားတယ်စစ်သားကြီးကအဲ့ဒီဟိုစစ်ဘိုလ်ချုပ်ကြီးကဘာပြောလဲတတ်မှုသည်မြင်လျင်စင်စစ်ဤသူသည်ဖြောက်မှတ်တော့သူမှန်ပေ၏ဒီနေ့တင်လက်ဝါးကားတိုင်းတော့ခြေရင်းကိုပြန်ရောက်လာတဲ့အခါတိုင်းမှာခရစ်တော်ဘယ်သူလဲဆိုတာသိခွင့်ရမှာဖြစ်တယ်ခရစ်တော်ရဲ့เนาะလှုပ်ဆောင်ခြင်းဟာတခါတည်းအုံဖွားဆိုပြီးတော့เนาะကျမတို့အမျိုးမျိုးသောနမိတ်လက္ခဏာတွေဖြစ်မှခရစ်တော်ကိုကျမတို့သူ့ရဲ့တကိုယ်တော်ကိုမြင်ရတာမဟုတ်ဘဲနဲ့ကားတိုင်းတော်ကသာလေခရစ်တော်ရဲ့ဖြစ်ခြင်းအမှန်ကိုကျမတို့ကိုမြင်တွေ့စေတာဖြစ်တယ်။ဒါကြောင့်သင်စိတ်ထဲကြားတဲ့ခါတိုင်းမှာဘာမှမတဆွမ်းနိုင်သလိုခံစားရတဲ့အခါတိုင်းမှာလက်ဝါးကားတိုင်းတော်ခြေရင်းကိုပြန်သွားရအောင်ခရစ်တော်ရဲ့တဆွမ်းနိုင်ခြင်းခရစ်တော်ရဲ့လှုပ်နိုင်ခြင်းဟာကားတိုင်းပေါ်ကနေခုံဆင်းလို့သူ့ရဲ့တကိုယ်ကိုမြင်ရတာမဟုတ်ဘဲနဲ့ तू လှုပ်ရမယ့်အလုပ် तू သွားရမယ့်သူရှောက်ရမယ့်လမ်းကိုရှောက်နေစင်မှာသူ့ရဲ့ဖြစ်ချင်းကိုထင်ရှားစေတော်ဖရားဖြစ်တယ်။တစ်ပေခန်းချင်းနှစ်အခန်းငယ်24မှာငါတို့သည်အပြစ်နှင့်ဆိုင်သောအရာ၌အသေးဖြစ်၍ဖြောင်းမတ်ခြင်းအရာ၌အသက်ရှင်စေမိအကြောင်းငါတို့အပြစ်များကိုကိုယ်တော်တိုင်သစ်တိုင်မှခံတော်မူပြီ။တန်ချက်တော်များအဖြစ်ငါတို့သည်အနာပြောက်လျက်ရှိကြ၏။ကားတိုင်းတော်ဟာကျွန်တော်တို့အနာငြိမ်းသောအရာဖြစ်တယ်။ကျမတို့အနာယောဂါတခုခံစားရတဲ့အခါမှာဟိုဆရာလက်တင်ပေးရင်ကောင်းမယ်ဒီဆရာဆုတောင်းပေးရင်ကောင်းမယ်အဲ့ဒါလဲကောင်းပါတယ်ယုံကြည်ခြင်းတွေကိုပေါင်းစည်းတာဖြစ်တယ်ဒါပေမဲ့သေချာတာကတော့တင်းဒီလက်ဝါးကားတိုင်းကိုပြန်ကြည့်ဖို့လိုအပ်ပါတယ်ယေရှုခရစ်တော်ဖျားခံခဲ့တဲ့ဒဏ်ချက်တော်ကကျွန်တော်ကျမတို့ရဲ့အနာကိုငြိမ်းစေတယ်အပြစ်နဲ့ဆိုင်သောအရာမှာအသေးဖြစ်ဖြစ်ဖြောင်းမတ်ခြင်းရနဲ့အသက်ရှင်ဖို့ရငါတို့ရဲ့အပြစ်များကိုကိုတော်တိုင်သစ်တိုင်မှာခံတော်မူပြီသူခံခဲ့သောဒဏ်ချက်တော်များဖြင့်ငါတို့အနာပျောက်လိမ့်မည်လို့မပြောဘဲနဲ့ပျောက်လျက်ရှိ၏ hallelujah ယခုပင်အချို့သောသူတွေရဲ့အသက်တာထဲမှာကားတိုင်းတော်အပြင်ရရှိတဲ့အနာရောဂါငြိမ်းချင်တက်ရောက်နေပြီလို့ယုံကြည်တယ်ဖျားရှင်သင်ပေါ်မှာအမှုပြုလက်ကောင်းချီးပေးပါစေ hallelujahဆိုတော့ပြောမယ်ဆိုရင်အင်မတန်များပြားတဲ့စုံလင်သောကောင်းခြင်းမင်္ဂလာတွေကိုရရှိနိုင်တဲ့ထိုကားတိုင်းတော်ခြေရင်းကိုကျွန်တော်တို့အမြဲတမ်းပြန်သွားသောအသက်တာဖြစ်ဖို့ဘုရားကအခုတလောမှာကျွန်တော်ကိုများစွာသွန်သင်တယ်။ကားတိုင်းတော်ခြေရင်းဆိုတာကဲတင်ခြင်းရဖို့ပဲတစ်ခေါက်ပဲသွားရမယ့်နေရာမဟုတ်ဘဲနဲ့ယုံကြည်သူဖြစ်ပြီးနောက်ပိုင်းမှာလဲကျွန်တော်တို့ဒီအမြဲတမ်းအဲ့ဒီကားတိုင်းတော်ခြေရင်းကိုပဲပြန်သွားရမှာဖြစ်တယ်။အဲ့ဒီကားတိုင်းတော့ခြေရင်းမှာပဲကျမတို့ရဲ့လွတ်ချင်းခွင့်ကျမတို့ရဲ့ကောင်းကြီးမင်္ဂလာကျမတို့ရဲ့ကျမ်းမာခြင်းတွေကိုပြန်ပြန်ပြီးတော့ဖြည့်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်။ယုံကြည်သူတွေကတခါတလေမှာကျမတို့ငါတတ်နိုင်တယ်ငါလုံနိုင်တယ်ငါစူးစမ်းမယ်အာဒီနေ့ worship ရောက်ဖို့လုံးဝရောက်ဖို့ငါဦးဆောင်မယ်အာဆက်ကပ်မယ်ပြင်ဆင်မယ်ကောင်းပါတယ်ဒါပေမဲ့ကိုယ့်ရဲ့စူးစမ်းခြင်းကအတိုင်းတာတစ်ခုမှာကျမတို့ကိုယော့သွားစေတယ်ယက်သွားစေတယ်အားနည်းသွားစေတယ်အမြဲတမ်းကျမတို့ပြန်ပြန်ဖြည့်ရမယ့်နေရာကလက်ဝါးကားတိုင်းတော်ခြေရင်ပဲဖြစ်တယ်။ hallelujah hallelujah ကားတိုင်းတော်ခြေရင်ကိုရောက်သွားတဲ့အခါတိုင်းမှာနော်အဲ့လိုပြောလို့ဟာကားတိုင်းတော်ကဘယ်အရာမှရှိတာလဲဘယ်မြို့မှရှိတာလဲနေရာတစ်ခုကိုသွားဖို့မဟုတ်ဘဲနဲ့ကားတိုင်းတော်ခြေရင်ကိုပြန်သွားရဆိုတဲ့အခါမှာလက်ဝါးကားတိုင်းတော်ပေါ်မှာကိုတော်ပြုခဲ့ပေးသောအမှုကိုပြန်လည်အောင်မေ့သတိရခြင်းဖြစ်တယ်။Hallelujah. Oh, ငါရဲ့ဒဏ်ချက်တွေ၊ငါရဲ့နာကျင်တဲ့အရာတွေ၊ငါရဲ့ချေမွားတဲ့အရာတွေအားလုံးအတွက်ခရစ်တော်ခံခဲ့ပြီးပြီ။ငါရဲ့စိတ်ပူပန်တဲ့အရာတွေအားလုံးအတွက်ခရစ်တော်ပေးဆက်ပြီးသွားပြီ။ငါခံရမယ့်မျက်ကွယ်ပြုခြင်းတွေအားလုံးအတွက်ကိုတော်ဘုရားကခံခဲ့ပြီးသွားပြီ။အမြဲတမ်းတော့လဲလေသောနေရာဖြစ်တဲ့ထိုကားတိုင်းကိုကျွန်တော်တို့ပြန်သွားတဲ့ခါတိုင်းမှာကျွန်တော်ရဲ့အားနဲ့ခြင်းတွေကိုကားတိုင်းခြေရင်းမှာချပြီးတော့ကိုတော်ရဲ့အားကြီးခြင်းနဲ့ကျွန်တော်တို့ကပြန်သွားရတာဖြစ်တယ်။Hallelujah. အနားမှာရှင်းလို့ပြောပေးပါဦး။လက်ဝါးကားတိုင်းဟာတင့်အတွက်လဲလဲသောနေရာဖြစ်တယ်လို့ပြောရအောင်။
ကျွန်တော်တို့အားနေတယ်နော်ဒါပေမဲ့ခရစ်တော်ကပြောလဲအားကြီးမှငါစီလာခဲ့နော်အစာရှောင်တိုင်းမှငါစီလာခဲ့မင်းဖြောင်းမှမှငါစီလာခဲ့လို့မပြောဘဲနဲ့အဲ့ဒီအားနေချင်းနေတဲ့အတူကိုရော့စီကိုသွားတဲ့ခါမှာလက်ဝါးကားတိုင်းတော့ချင်းရင်ရောက်သွားတဲ့ခါမှာတော့ကိုတော်ကပြုခဲ့တဲ့အမှုတွေအားလုံးကကျွန်တော်တို့ရဲ့အားနေတဲ့အရာတွေကိုသူ့ရဲ့အားကြီးခြင်းနဲ့လဲလှယ်ပေးဖို့ရအကြောင်းဖြစ်သွားတယ်ဒါကြောင့်လဝကားတိုင်းတော့ချင်းရင်ကနေပြန်ထလာတဲ့ခါမှာတော့ကျွန်တော်တို့ဒီအားကြီးတော်သူဝမ်းမြောက်တော်သူငြိမ်သက်တော်သူကောင်းကြီးရတော်သူဖြစ်နေပြန်လာရတာဖြစ်တယ်ဟာလေလုယာတခါတလေမှာသင်ခရိယာအသက်တာမှာရှောက်လန်းရင်းနဲ့တားပင်ပန်းတယ်လို့ခံစားရတယ်ဆိုရင်လဝကားတိုင်းတော့ချင်းရင်ကိုပြန်သွားရခရိယာအသက်တာဆိုတာစူးစားဖို့မဟုတ်ဘဲနဲ့ကိုးစားဖို့ဖြစ်တယ်ငါစိတ်မဆိုးတော့ဘူးငါဒေါသမထွက်တော့ဘူးငါအရက်မတောက်တော့ဘူးငါသူများအတင်မပြောတော့ဘူးမကြိုးစားပဲနဲ့နော်ကားတိုင်းတော့ခြေရင်းကိုပြန်သွားပါကိုတော့သမီးကမကောင်းနိုင်ဘူးကိုတော့တည်တယ်သမီးကဆိုးတော့သူဖြစ်တယ်ဘလောက်ပဲကြိုးစားကြိုးစားမပြည့်စုံနိုင်ဒါပေမဲ့ကိုတော့လှုပ်ခဲ့တဲ့ကိုတော့ပြုတ်ခဲ့တဲ့အမှုကသမီးပြည့်စုံဖို့အတွက်ဖြစ်တယ်ဟာလေလုယာယုံကြည်ပါကိုးစားပါဒါဆိုရင်ကားတိုင်းတော့ခြေရင်းဟာသင်ရဲ့အသက်တာပြောင်းလဲသောနေရာဖြစ်လာမယ်တဲ့အသက်တာအလဲလဲရတော့နေရဖြစ်လာမယ်။တင်းရဲ့အပြစ်သားဖြစ်ခြင်းနဲ့အလုံးကိုထားခဲ့ပြီးဖျားသားရဲ့ဘုံစည်းစိမ်နဲ့ပြန်လာရတော့နေရဖြစ်စေမယ်။ဟာလေလုယာ။ဒါကြောင့်ကားတိုင်းတော်ကိုသွားခြင်းဟာလဝါကားတိုင်းအတွက်ယေရှုတင်တဲ့ကိုတော်ဆိုတာကခရစ်ယာန်ဖြစ်သောနေ့တရက်ပဲလုပ်ရမယ်အလုံးမဟုတ်ဘဲနဲ့ယုံကြည်သူများနေ့တိုင်းထိုကားတိုင်းတော်ကိုပြန်ပြန်သွားဖို့ရအတွက်အရန်ရည်ကြီးတယ်။နားလည်နိုင်ဖို့ဖျားကောင်းကြီးပေးပါစေ။ဒါဆိုရင်ကားတိုင်းတော်ကိုကျွန်တော်တို့ဘယ်လိုသွားရမလဲ။နှိမ်ချခြင်းနဲ့ပဲသွားလို့ရတာဖြစ်တယ်။ဖျားသားကသူ့ရဲ့ဘုံစီစိတ်အားလုံးကိုထားခဲ့ပြီးတော့အပြစ်သားကဲ့သို့လဝါကားတိုင်ပေါ်မှာချိုးဖဲ့ခြင်းကိုခံရတဲ့ထိုကားတိုင်တော်ကိုသွားတဲ့အခါမှာငါဘသူဖြစ်တယ်ငါဘာတွေလုပ်နိုင်တယ်ငါမှဘာတွေရှိတယ်ဆိုတဲ့အရာနဲ့သွားရင်တော့ဘယ်တော့မှကျွန်တော်တို့အစီငေါ်တဲ့မှာမဟုတ်ဘူးဖျားသားတော်ကိုယ်တိုင်ငါအရာအားလုံးကိုဆွန့်လွတ်ပြီးထိုအရာမှာတင့်တွက်သေးခံတယ်ကားတိုင်းတော်ကိုသွားတဲ့ခါမှာတနည်းအားဖြင့်တင့်တွက်အသေးခံသောခရစ်တော်ရဲ့ခြေရင်းကိုပြန်သွားတဲ့ခါတိုင်းမှာတင့်ရဲ့မာမာနာတွေကိုရိုက်ချိုးရမယ်။တင့်မှာရှိတဲ့ຢာတွေတင့်အားကိုတဲ့ຢာတွေကိုထားခဲ့ရမယ်။ကျမရဲ့ဝိညာဉ်မျက်စိထဲမှာဘာကိုမြင်ရလဲဆိုတော့လူမြောက်များစွာအခွန်မာကြီးထဲမှာအသက်ရှင်ကြတယ်။အဲ့ဒီမာကျော်သောအရာကျမတို့ရဲ့ဇာတိတွေထဲကနေဖျားကိုရှာတဲ့ခါမှာအချိန်တော်တော်များများကျမတို့ဖျားနဲ့မတွေ့ဘဲနဲ့ပြန်လာရတယ်။ဒီနေ့ထိုအခွန်မာများကိုရိုက်ခွဲရအောင်Hallelujah ကိုတော့ကျွန်တော်ကဘာမှမဟုတ်ဘူးစဉ်းစားကြည့်နော်ဖခင်ရဲ့သားတော်ယေရှုကလက်ဝါးကားတိုင်းပေါ်မှာဘာမှမပိုင်ဆိုင်တော်သူကဲတို့ဘာမှမလုံနိုင်တော်သူကဲတို့အသေးခံနေတဲ့အချိန်မှာသင်ကသွားပြီးတော့ကျွန်တော်ကသခြင်းဆိုတတ်တယ်ကျွန်တော်ကတထေးဖြစ်တယ်ကျွန်မကအယံကိုလှပတော်သူဖြစ်တယ်ကျွန်တော်ကအစွမ်းတတ္တိရှိတော်သူဖြစ်တယ်လို့သွားနေတရွေ့တော့ထိုကားတိုင်းတော်ကနေစီးဆင်းလာတဲ့မြစ်တာကသင်ရဲ့နှလုံးသားထဲကိုရောက်ဖို့ရန်အတွက်အယံခက်ခဲအောင်မှာဖြစ်တယ်ဖျားစီကိုသွားတဲ့အခါမှာယောသားဆိုတာသွားရထိုဖျားရဲ့ဘုံစည်းစိမ်တစ်ခုလုံးကိုသိမြင်တယ်ဆိုရင်သူ့ကိုတတ်နေတဲ့ယောမစစ်သားကတော့မှဒီလူကဖျားသားတော့အစ်စ်ဖြစ်တယ်လို့ဝန်ခံရလောက်အောင်ကြီးမြတ်တော်မူသောဖျားရဲ့ရှေ့မှာကိုတော့ကျွန်တော်ဘာမှမဟုတ်ဘူးကျွန်မဘာမှမဟုတ်ဘူးကျွန်မမှရှိတဲ့ຢာတွေအားလုံးကကိုတော့ပေးထားလို့သာဖြစ်တယ်ကိုတော့ကဲတင်လို့သာသမီးကဒီနေ့မတ်တက်ရနိုင်တာဖြစ်တယ်ထိုနှိမ်ချသောနှလုံးသားနဲ့တင်သွားရဆိုရင်လေလက်ဝါးကားတိုင်းတော်ခြေရင်းဟာတင်အတွက်ဖခင်ရဲ့မြစ်တာကိုအသက်တပံခံစားရသောနေရာဖြစ်လာမှာဖြစ်တယ်။ဟာလေလုယာဟာလေလုယာအနာမရှိလို့ပြောပေးပါဦးတင်နေ့တိုင်းသွားရမယ့်နေရာကကားတိုင်းတော်ခြေရင်းဖြစ်တယ်လို့ပြောရအောင်။ကျွန်မတို့ရဲ့နှလုံးသားခွက်ပလားထဲမှာအမျက်ဒေါသတွေရှိတယ်မမာနာတွေရှိတယ်စိုးရိမ်ပူပန်မှုတွေရှိတယ်ထိုးရတဲ့အားလုံးကိုအဲ့ဒီခွက်ကိုကျမတို့ကကိုရော့ချင်ရင်မှာတွန်ပြစ်ရမှာဖြစ်တယ်နော်တွန်ပြစ်လိုက်တဲ့ခါမှာကျမတို့ရဲ့နှလုံးသားခွက်ဗလားကခရစ်တော်ရဲ့မြစ်တာကိုလက်ခံဖို့ရန်အတွက်အစဉ်သင်ဖြစ်လာတယ်အဲ့ဒီအချိန်မှာဖခင်ကသင်ရဲ့နှလုံးသားခွက်ဗလားထဲမှာသူ့ရဲ့မြစ်တာသူ့တင့်ကိုဘလောက်ထိချစ်တဲ့အကြောင်းတင့်အတွက်ဘလောက်ထိသူကြံစီထားတဲ့အကြောင်းတင့်အတွက်ဘလောက်ထိသူပေးဆက်ခဲ့တဲ့အကြောင်းတွေကိုပြန်လည်ပြီးတော့တွန်လောင်ပေးမှာဖြစ်တယ်Hallelujah. Hallelujah. ဒီနေ့ကျမတို့ဖျားရှိကိုတော့သွားတယ်ကိုယ့်ရဲ့နှလုံးသားထဲမှာမာမာနာတွေနဲ့အမျက်ဒေါသတွေနဲ့เนาะတခါတည်းစိုးရင်ပူပန်မှုတွေနဲ့ဒူးမထောက်နိုင်တဲ့အသက်တာတွေလက်မမြောက်နိုင်တဲ့အသက်တာတွေနဲ့သွားတဲ့ခါဒီခွက်ဖလားကြီးကဒီနှလုံးသားကြီးကအရာအလုံးနဲ့ဇာတိအရာတွေနဲ့ပြည့်နေတဲ့ခါကျတော့ဖျားကဘာမှဖြည့်ပေးလို့မရဘူးဒီနေ့ဖျားကသင်ရဲ့နှလုံးသားခွက်ဖလားထဲမှာသူ့ရဲ့မြစ်တာကိုအပြည့်ဖြည့်ချင်တော့ဖျားဖြစ်တယ်တဲ့ခွက်ဗလားကိုအပြည့်မကဘူးရှန်ကြတဲ့အထိဖြည့်ချင်တဲ့ဘုရားရဲ့မြစ်တာဖြစ်တယ်အဲ့ဒီမြစ်တာကလူသားတိုင်းအတွက်လုံလောက်စွာရှိနေတာဖြစ်တယ်ဒ
ဒါကြောင့်ယောဟန်ထဲမှာငါထံသို့လာတော်သူကိုငါဒီအလင်းမပယ်ဘူးလာပါလူသားတိုင်းလာလို့ရတယ်အသားမဲသူသူအသားဖြူသောသူခရိယံဖြစ်နေမွေးသောသူခရိယံမဖြစ်သောသူချမ်းသာသောသူဆင်းရဲသောသူပညာတတ်သောသူပညာမဲ့သောသူလူတိုင်းကခရစ်တော်စီကိုလာလို့ရတာဖြစ်တယ်သူကဘသူကိုမှမပယ်တဲ့ဖရားဖြစ်တယ်သူစီကိုရောက်တဲ့အခါမှာကျွန်တော်ရဲ့နှလုံးသားခွက်ပလာကရှိတဲ့ရည်အားလုံးကိုကျွန်တော်တို့တွန်ချပြီးအပြစ်တွေကိုနှောင်တရလက်ဖျားစီကိုသွားမယ်ဆိုရင်နှိမ်ချတော့တက်တာနဲ့သွားမယ်ဆိုရင်အဲ့ဒီအရက်မှာတော့ကျွန်တော်တို့ကအပြစ်ဖြစ်ခြင်းကိုခံရမှာဖြစ်တယ်ဟာလေလုယာကျွန်မဆရာကြီးတယောက်ရေးထားတဲ့စာအုပ်တုပ်ကိုဖတ်တဲ့အခါမှာအယံခွန်အားရတယ်သူကဘလို့ပုံဖော်ထားလဲဆိုတော့လက်ဝါးကားတိုင်းတော့ရှိတဲ့တောင်ကုန်းပေါ်ကိုကျွန်တော်တို့တက်တဲ့အခါမှာတဲ့အားလုံးကစူးစမ်းပြီးတက်ကြတယ်လက်ဝါးကားတိုင်းရဲ့တစ်ဖက်ချမ်းမှာတော့တဲ့အရာအားလုံးပြောင်းလဲသွားတယ်တဲ့လူတွေလည်းနှမျိုးကွဲသွားတယ်ယေရှုကိုလက်ခံတော်သူကတလန်းကိုသွားရတယ်ယေရှုကိုလက်မခံတော်သူကတလန်းသွားရတယ်အဲ့ဒီဟိုဘက်ကားတိုင်းရဲ့ဟိုဘက်ချမ်းကိုရောက်ဖို့ရတဲ့လက်ဝါးကားတိုင်းကိုဖြတ်ပြီးတော့မှသွားရတယ်အဲ့ဒီလက်ဝါးကားတိုင်းတော့ဟာဝင်တဲ့အပေါက်ကအင်မတန်နှိမ့်တယ်ဒါကြောင့်အားလုံးကဒူးထောက်ပြီးတော့လေးဘက်ထောက်ပြီးသွားရတယ်သူပြောတဲ့သူပုံဖော်တဲ့အရာကအင်မတန်မှကျွန်မရဲ့နှလုံးသားကိုတိုးထီးတယ်လက်ဝါးကားတဲ့ရှေ့မှာငါဘာတူလဲဆိုတာမရှိတော့ဘူးလက်ဝါးကားတဲ့ရှေ့မှာငါဘာတွေတတ်နိုင်လဲဆိုတာမရှိတော့ဘူးကျွန်မတို့အားလုံးကနှိမ်ချစွာနဲ့အသေးခံတော်မူသောခရစ်တော်ရဲ့ယေရှုကိုအောင်မေတ္တရလက်တိုးဝင်ချင်းကတဲ့ခါမှာထိုကားတိုင်းကနေကျွန်မတို့ကအောင်မြင်သောအသက်တာကိုရတယ်ထိုကားတိုင်းကနေကျွန်မတို့ကလွတ်မြောက်သောအသက်တာကိုရတာဖြစ်တယ်ဒါကြောင့်ကြိုးပဲ့ကြေမွသောသူတွေနဲ့ဘုရားကနီးတာဖြစ်တယ်ဟာလေလုယာတခါတလေမှာကျွန်တော်တို့တက်တာထဲမှာအရန်ကျိုးပဲ့လုံးလို့အရန်ချိန်မွလုံးလို့တခုခုနဲ့ထွက်ပေါက်ရှာဖို့စဉ်းစားမိတယ်ဆိုရင်ယနေ့တင်သွားရမယ့်နေရာကလက်ဝါးကားတိုင်းပဲဖြစ်တယ်။ဘာဖြစ်လို့လဲခရစ်တော်ကိုယ်တိုင်ကအဲ့ဒီလက်ဝါးကားတိုင်းပေါ်မှာတစစီချိုးဖဲ့ခြင်းကိုခံခဲ့ရတာပဲ။ကျိုးပဲ့သောသူတွေနဲ့သူကနီးတော်မူသောဖျားဖြစ်တယ်။ယနေ့တင်နှလုံးသားထဲမှာချိန်မွနေတယ်ဘာမှပြန်ပုံဖော်လို့မရောက်တစစီဖြစ်နေတယ်တည့်ရဲ့နှလုံးသားဟာ क्वे ကျေနေတယ်ဆိုရင်ယေရှုကဗာပြောလဲနှလုံးကျေ क्वे တော့သူတို့နဲ့ငါနီးတယ်ကျေ क्वे ခြင်းတိုင်းကိုနားလဲတော့ဖရားဖြစ်တယ်ကျေမွတ်တော့အသက်တာကိုနားလဲတော့ဖရားဖြစ်တယ်ဟာလေလုယာဒါကြောင့်လက်ဝါးကားတိုင်းကလေသင်ဆိုးရွားတော့အချိန်တွေမှာရှိရင်လဲသွားရမယ်သင်ကောင်းစားတယ်လို့ခံစားတဲ့အခါမှာလဲသွားရမယ်သင်အသက်ကြီးတဲ့လူဖြစ်ရင်လဲသွားရမယ်အသက်ငယ်တော်သူဖြစ်ရင်လဲသွားရမယ်လူတိုင်းကတို့ကားတိုင်းတော်ချေရင်မှာအမြဲတမ်းဘုရားနဲ့ဆက်ဆံဖို့ရန်အတွက်ဒါကဘုရားရဲ့အလိုတော်ဖြစ်ပါတယ်ယောမအခန်းကြီး9အခန်းငယ်6ကနေ10မှာငါတို့ဒီအကျိုးနဲ့ရှိစဉ်တွင်အချိန်တာမှခရစ်တော်သည်မတရားသောသူတို့အတွက်ကြောင့်အသေးခံတော်မူ၏ဖြောင့်မတ်သောသူအတွက်ကြောင့်အသေးခံမဲ့သူရှိခဲ့၏သူတော်ကောင်းအတွက်ကြောင့်အသေးခံဝင့်သောသူရှိကောင်းရှိလိမ့်မည်မှန်စေတော်ငါတို့ဒီအပြစ်ရှိစဉ်ပင်ခရစ်တော်သည်ငါတို့အတွက်ကြောင့်အသေးခံတော်မူသည်ဖြစ်၍ဘုရားသခင်သည်ငါတို့ကိုအဘယ်မျှလောက်ချစ်တော်မူသည်ကိုငါတို့အားထင်ရှားစွာပြတော်မူ၏လက်ဝါးကားတိုင်းတော်ဟာကျွန်တော်တို့အတွက်ဘုရားရဲ့မြတ်တာကိုခံစားရသောနေရာဖြစ်တယ်ဖះကငါမင်းတို့ကိုချစ်တယ်ချစ်တယ်ပြောယုံနဲ့မပြီးသွားပဲနဲ့သူ့ရဲ့မေတ္တာကိုလက်တွေ့ပြသတော့အရက်ကလဝါကားတိုင်းဖြစ်တယ်။ဒါကြောင့်ကဘာကျော်ဖះကအသုံးပြုတဲ့ဆရာကြီးဘီလီဂရီဟမ်ကဘာပြောလဲဆိုတော့ဖះကတင့်ကိုငါချစ်တယ်လို့ပြောတဲ့စကားကဘယ်နေရာမှာပြောလဲဆိုရင်လဝါကားတိုင်းပေါ်မှာပြောခဲ့တာဖြစ်တယ်။လဝါကားတိုင်းတော့ဟာလူတချို့အတွက်တော့မိုက်မဲသောအရာဖြစ်တော်လဲကဲတင်ခြင်းကိုခံရသောကျွန်တော်တို့အတွက်တော့အင်မတန်မှမင်္ဂလာရှိသောအရာဖြစ်တယ်။ဖခင်ရဲ့တကူတော်ကိုမြင်ရသောအရာဖြစ်တယ်။ကောင်းကြီးအားလုံးပြည့်စုံသောအရာဖြစ်တယ်။ဖခင်ကကျွန်တော်တို့ကိုထိုက်တန်လို့ရွေးနှုတ်တာမဟုတ်ဘဲနဲ့ရွေးနှုတ်ပြီးတော့ထိုက်တန်တော်သူဖြစ်စေတာဖြစ်တယ်။ကျွန်တော်တို့တော်လို့ကျွန်တော်တို့ကောင်းလို့ကျွန်တော်တို့ထိုက်တန်လို့ဟာဒီတယောက်ကိုတော့ငါရွေးကောက်လိုက်မယ်လို့ပြောတဲ့ဖခင်မဟုတ်ဘဲနဲ့ကျွန်တော်တို့ကိုချစ်တဲ့အတွက်ရွေးကောက်ပြီးတဲ့အခါမှာထိုက်တန်တော်သူဖြစ်စေတယ်ကောင်းတော်သူဖြစ်စေတယ်မြင့်မြတ်တော်သူဖြစ်စေတယ်မင်္ဂလာရှိတော်သူဖြစ်စေတယ်ဒါကြောင့်လောကရဲ့အမြင်နဲ့ဘုရားရဲ့လှုပ်ဆောင်ချက်ကအမြဲတမ်းပြောင်းပြန်ဖြစ်ပါတယ်ကျွန်မတို့ကတော့တော်တဲ့လူတွေကိုပဲနော်အစင်တန်းမြင့်တဲ့လူတွေကိုပဲသို့မဟုတ်ကျွန်မတို့သဘောကျတဲ့လူတွေကိုပဲကျွန်မတို့ကရွေးပြီးတော့ပေါင်းချင်တယ်ဘုရားကတော့ရွေးကောက်ပြီးခါမှကျွန်မတို့ကိုထိုက်တန်တော်သူဖြစ်စေတယ်လှပတော်သူဖြစ်စေတယ်ကျွန်မတို့ရဲ့အပြစ်တွေကိုဆေးကြောပြီးတန့်ရှင်းတော်သူဖြစ်စေတယ်ဟာလေလုယာတင်တန့်ရှင်းလို့ဘုရားရွေးကောက်တာမဟုတ်ဘူးဘုရားကတင့်ကိုရွေးကောက်ပြီးတော့တန့်ရှင်းစေတာဖြစ်တယ်တင်ဖြောင့်မတ်လို့ဘုရားကတင့်ကိုခေါ်တာမဟုတ်ဘူးတင့်ကိုခေါ်ပြီးမှရွေးကောက်ပြီးမှဖြောင့်မတ်စေတော်ဘုရားဖြစ်တယ်ဟာလေလုယာတင်အယံကောင်းလို့အယံတော်လို့အယံတန့်ရှင်းလို့မဟုတ်ဘူးဘုရားကအယံချစ်လို့အရင်ဆုံးရွေးကောက်တယ်ပြီးမှတင့်ကိုတန့်ရှင်းစွာအသက်ရှင်နိုင်ဖို့ကောင်းမွန်စွာအသက်ရှင်နိုင်ဖို့ကောင်းချီးပေးတော်ဘုရားဦးဆောင်တော်ဘုရားဖြစ်တယ်ထို့ဘုရားနာမတိုင်းပုံကြည်ပါစေ
ဒါကြောင့်ဘုရားရဲ့မေတ္တာတော်ဟာကျွန်တော်တို့အားလုံးအတွက်အလိုအဆုံသောအရာဖြစ်ပါတယ်ဒီကာလမှာကျွန်တော်အမြဲတမ်းစဉ်းစားတယ်တစ်ချိန်တစ်ခါကျွန်တော်ငယ်ငယ်တုန်းကကဲတင်ချင်းရတုန်းကပဲဟာငါတင်ကောင်းခင်ရောက်မယ်တင်ကောင်းခင်ရောက်မယ်လို့စဉ်းစားပြီးပျော်နေတာလားယခုအချိန်မှာရောလူတိုင်းတေချာဖို့ရအတွက်ကတေရင်ကောင်းခင်ရောက်မယ်လဝါကလည်းတော့တရားဖြင့်ငါဖြောက်မှတ်တော်သူဖြစ်တယ်ကဲတင်ခြင်းကိုခံရတော်သူဖြစ်တယ်လွတ်ချင်းခွင့်ကိုရတော်သူဖြစ်တယ်ဆိုရက်တရားထဲမှာကျွားတို့နေ့တိုင်းအသက်ရှင်ဖို့တေချာဖို့ရအတွက်အရန်လိုအပ်တာဖြစ်တယ်ဘုရားရဲ့မေတ္တာကစုံလင်တယ်ဘုရားရဲ့မေတ္တာကဖောက်ပြန်ခြင်းနဲ့ကင်းလွတ်တယ်ကျွန်မတို့ကိုယ့်ကိုယ်ယုံခံပြီးမရနိုင်တဲ့အရာအလုံးကိုလဝါကလည်းတော့တရားဖြင့်ကျွန်မတို့ရနိုင်တာဖြစ်တယ်အခုတလောမှာကျွန်မနှလုံးသားထဲမှာရှိနေတဲ့နှုတ်ကပတ်တော်လေးတစ်ချက်ကိုဖတ်ချင်ပါတယ်တိကောခန်းကြီး73အခန်းငယ်73ဖြစ်ပါတယ်ယခုတွင်ယုံကြည်ခြင်းမျော်လင့်ခြင်းချစ်ခြင်းဤသုံးပါးတည်လျက်ရှိ၏ဤသုံးပါးတို့တွင်ချစ်ခြင်းမေတ္တာသည်အမျက်ဆုံးဖြစ်သည်ကျွန်တော်တို့ယုံကြည်ခြင်းလိုအပ်တယ်ယုံကြည်ခြင်းမရှိဘူးဆိုရင်တော့အဲ့ဒါကအင်မတန်ကြောက်စရာကောင်းတယ်ကောင်းကင်ကိုရောက်ဖို့ရတဲ့ကျွန်တော်တို့ယုံကြည်ဖို့လိုအပ်တယ်နေ့တိုင်းယုံကြည်ခြင်းနဲ့အသက်ရှင်ဖို့လိုအပ်တယ်မျော်လင့်ခြင်းကလည်းအရေးကြီးတယ်ယုံကြည်သောအရာကိုမျော်လင့်တယ်မျော်လင့်သောအရာကိုယုံကြည်တယ်ဒီနှစ်ခုကတွန်တွဲနေတာဖြစ်တယ်နော်မမျော်လင့်တော့ဘူးဆိုရင်ကျမတို့ကကြောက်စူးမရှိတဲ့တင်ပေါ်ကဲတို့ပဲလေလွတ်နေတဲ့လေတက်ရာကိုလွတ်နေတဲ့အသက်တာတွေဖြစ်နိုင်တယ်။ယုံကြည်ခြင်းမျော်လင့်ခြင်းတွေကအရေးမကြီးဘူးလားတိတ်အရေးကြီးတယ်။ဒါပေမဲ့ချစ်ချင်းမေတ္တာကတော့အမျက်ဆုံးဖြစ်တယ်။ဒီချစ်ချင်းမေတ္တာကပဲကျမတို့ကိုအဆုံးထိပို့ဆောင်มาဖြစ်တယ်။တနေ့မှာကျမတို့ကောင်းကင်ကိုရောက်တဲ့အခါမှာကျမတို့ယုံကြည်သောကျမတို့မျော်လင့်သောခရစ်တော်နဲ့တွေ့တဲ့အခါမှာယုံကြည်ခြင်းတွေမျော်လင့်ခြင်းတွေမလိုတော့ဘူးဘာလို့လဲကျမတို့ဖန်းကင်ရပြီเนาะလက်နဲ့ဆုပ်ကင်ရပြီဒါပေမဲ့ကောင်းကင်ထိခံမဲ့အရာကချစ်ချင်းမေတ္တာဖြစ်တယ်ဖရာသခင်ကချစ်ချင်းမေတ္တာဖြစ်တယ်ထိုမေတ္တာကအဆုံးစားမရှိဘူးထိုမေတ္တာကဖောက်ပြန်ခြင်းနဲ့ကင်းလွတ်တယ်လူသားတိုင်းပေါ်မှာလုံလောက်စွာသွန်လောက်နဲ့သူ့ရဲ့မေတ္တာကလဝါကတိုင်းတော်အားဖြင့်ထင်ရှားတာဖြစ်တယ်ဟာလေလုယာဒါကြောင့်အစမှာဖတ်သွားတဲ့ကျမ်းစာအတိုင်းမှာဣသေလလူမျိုးတွေကတောထဲမှာဖះစကားနားမထောင်တဲ့ခါမှာမိမွေကြိုက်ပြီးတော့အကုန်လုံးကဟာတေတော့မယ်เนาะအသက်အဆုံးရတော့မယ်တချို့တွေလည်းတေနေပြီပေါ့ဆိုတော့မောရှေခေါင်းဆောင်ဖြစ်တဲ့မောရှေကိုဖះကဗာပြောလဲဒီလူတွေအသက်လွတ်ဖို့ရအတွက်တဲ့ခြေဝါမွေရုပ်ကိုလုတ်ပါတဲ့တစ်တိုင်မှာချိန်ထားပါတဲ့မွေကြိုက်ခံရတဲ့လူတိုင်းကဟိုဖြည့်စေးတွေရှာလို့လဲတော့တော်တယ်ပဲဘယ်လိုလုပ်ရမလဲတခြားနီးလန်းလည်းမရှိဘူးဒါပေမဲ့အဲ့ချိန်မှာသူတို့ဘာလုပ်ရမလဲဆိုတော့တစ်တိုင်မှာချိတ်ဆွဲထားတဲ့ကျေးဝါမွေရုပ်ကိုကြည့်တယ်ဆိုရင်သူတို့အသက်မတည်ပဲနဲ့လွတ်မြောက်လိမ့်မယ်မောရှေကလည်းဖျားစကားနားထောင်နေကျေးဝါမွေရုပ်ကိုလုတ်တယ်တစ်တိုင်မှာချိတ်တယ်ကြည့်တော့သူတိုင်းကအနာငိမ့်တယ်သိချင်းကလည်းလွတ်မြောက်ရတယ်မကြည့်တော့သူတွေကတော့မလွတ်မြောက်ဘူးပေါ့ဆိုတော့ဒီနေ့ကျမတို့ရဲ့နေ့စဉ်အသက်တာမှာဘာကိုပဲစိတ်စိတ်ကြီးရမလဲလက်ဝါးကားတိုင်းပေါ်မှာချိတ်ဆွဲခြင်းကိုခံရတော့ဖခင်ရဲ့သားတော်ယေရှုကိုစိတ်စိတ်ကြီးရမယ်ထိုခရစ်တော်ကိုကြည်တော်သူတိုင်းကတော့နေ့စဉ်သင်လွတ်မြောက်နိုင်မှာဖြစ်တယ်နေ့စဉ်သင်ကယ်တင်ခြင်းယေရှုကိုခံရမှာဖြစ်တယ်ဒီနေ့လောကမှာကျမတို့ကြည်စရာတွေမြောက်များစွာရှိတယ်တောထဲမှာရှိတဲ့လူတွေကကြိုက်တာကတကယ်မွေအစ်အဲ့ဒီတစ်တိုင်ပေါ်မှာချိတ်ထားတဲ့မွေရုပ်ကိုကြည်ယုံနဲ့ပျောက်ပါမလားဆိုပြီးမကြည့်ချင်ဘူးဆိုရင်တော့ဘယ်တော့မှသူတို့လွတ်မြောက်မှာမဟုတ်ဘူးကြမ်းမှချင်းလဲရမှာမဟုတ်ဘူးအသက်ဆုံးရှုံးဖို့ပဲရှိတယ်ဒီနေ့လောကမှာစိန်ခေါ်ခြင်းတွေဒီလောက်များတာစီးပွားရေးကဒီလိုဖြစ်နေတာကြမ်းမှရေးတွေဒီလိုဖြစ်နေတာဒီဘုရားကိုပဲပြောနေုံနဲ့ငါတို့ဘယ်ရမလဲငါတို့ဘက်ကလည်းနည်းနည်းတော့လှုပ်အောင်မှာပေါ့မဟုတ်ပဲနဲ့နေ့တိုင်းကျွန်တော်တို့လှုပ်ရမယ့်လောကကားတိုင်းပေါ်မှာအမှုပြီးပြီးလို့ကြွေးကြော်ခဲ့တော့ခရစ်တော်ကိုပဲကျွန်တော်တို့စိတ်ဆေးကြည့်ရမှာဖြစ်တယ်ထိုခရစ်တော်ကိုကြည်သောသူတိုင်းကလွတ်မြောက်တာဖြစ်တယ်ထိုခရစ်တော်ကိုကြည်သောသူတိုင်းကကယ်တင်ခြင်းကိုရတာဖြစ်တယ်Hallelujah. ဒါကြောင့်ဒီလမှာကယ်တင်ခြင်းနဲ့လွတ်ခြင်းခွင့်ကိုခံရတော့လားလို့ကျွန်တော်တို့ဝင့်ခံရတဲ့အတိုင်းပဲတင်းရဲ့လွတ်ခြင်းကဘယ်မှာမှမရှိဘူး။ကားတိုင်းပေါ်မှာပဲရှိတယ်။တင်းရဲ့ကယ်တင်ခြင်းကတခြားနေရာမှာမရှိဘူး။ကားတိုင်းပေါ်မှာပဲရှိတယ်။တင်းရဲ့ကြင်မွနေသောနှလုံးသားတင်းရဲ့အထဲမှာဘာနဲ့မှဖြေလို့မရတဲ့အသက်တာကိုထိုကားတိုင်းတော်ကနေစီးဆင်းလာတဲ့ဘုရားရဲ့မြစ်တာတော်ကပဲဖြေစီးပေးနိုင်မှာဖြစ်တယ်။ထိုသားတော်ကတင့်ကိုလွတ်တယ်လို့ကြော်ညာတယ်ဆိုရင်တင်ဟာလွတ်ချင်းခွင့်ကိုရတော်သူဖြစ်တယ်အရောက်စီတိုင်းပေါ်မှာဖျားခင်ကောင်းကြီးပေးပါစေ